Just after Christmas, I received a letter. Oh, just pass his test. I just received a note. I just received news. အခုတွေ့ရတဲ့အတိုင်းပဲ Jess က speaking ပြောတဲ့အခါမှာအရန်ကိုအသုံးများပါတယ်။ဥပမာကိုယ်တငယ်ချင်းတယောက်ကအခုလိုလာမေးပြီးဆိုပါတော့ Have you had lunch yet? မင်းနေ့လယ်စာစားပြီးပြီလား။ဒီအချိန်မှာကိုယ်အနေနဲ့ Jess ကိုသုံးပြီးတော့ပြောလို့ရပါတယ်။ Yes, I have. I just finished eating. ဟုတ်တယ်ငါခုလေးတွေမှာစားပြီးတာ။ဒီဥပမာမှာတွေ့ရတဲ့အတိုင်းပဲ Jess ကိုအတိကအဖြစ်မကြသေးခင်အချိန်ကာလကလှုပ်ခဲ့တဲ့အရာတွေကိုပြောခြင်းအသုံးများပါတယ်။သူ့ကို present perfect tense နဲ့တွဲပြီးတော့သုံးလေးရှိပါတယ်။ကဲဒါဆိုရင် Jess ကိုအသုံးပြုပြီးတော့ speaking လေး၃ချောင်းလောက်လေ့ကျင့်အောင်နော်။နောက်ကနေလည်းလိုက်ပြောပြလို့ရပါတယ်။ She just finished her homework. သူအခုလေးတွေမဲ့သူ့ရဲ့အိမ်စာတွေကိုလုပ်ပြီးတာ။ I just saw my friend at the store. ငါခုနကလေးတွေငါတငယ်ချင်းကိုဈေးဆိုင်မှာတွေ့လိုက်တယ်။ I just cleaned my room. ငါအခုရင်မဲ့ငါရဲ့အခန်းကိုတန့်ရှင်းပြီးတာ။ခဲ့ဒါဆိုရင်တော့ Jess ကို speaking ပြောရင်ထည့်ပြီးတော့သုံးတဲ့နည်းတွေကိုသိသွားပြီလို့ထင်ပါတယ်။သူ့ကို noun နဲ့ adjective အနေနဲ့ပဲသုံးလို့ရသေးတယ်ဆိုပေမဲ့အခုရှင်းပြသလို adverb အနေနဲ့သုံးတာတွေလည်းများပါတယ်။နောက်ဗီဒီယိုတွေမှာတော့ဘယ်စကားလုံးတွေရဲ့အသုံးပြုပုံကိုသိချင်လဲဆိုတာ comment မှာရေးသွားပြီးလို့ရပါတယ်ရှင်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.